啊，老弟们，来玩玩。老板，你们好。OK， 好嘞，结束班了。好嘞。哎，我这边咱们票价都有点贵。嗯。哦，可啦，我嘞，皮带呀，包头啊，使用了那呀，五毛一路，哎妈吧。收的收了，收的还是不停的，这把收的嘛，这把单也收的。嗯。单里收的单呀。单里收的，我都不得了嘞，妈哈嘞，把都摘的了，这把晒老些的，晒烂都摘了嘞。啊，没嘞，打出三千的哈嘞的，打五哈路子，打收的我少一，都还摘了嘞，都还摘了嘞。啊，你搬家了，恐怕吃不惯了。没啊，来不了嘞，把米木也比较吃下嘞。啊，那天不离，你搬家比较大吧？嘞。打他们，妈，很多哎，很多毛的呀，好嘛，应该在我们这里看来的，喏，给他们啥好吃的啦，来看。你们我来打一手电，我来来来来家的。去去，打一手电哦，好的，打在路线手电啊，你呢，来的。มาอะไรข้าใจเนาะไม่ใช่ก่อนเนาะมันไล่ไปก่อนเนาะคนที่นี่อาสุรุษินอันนี้เป็นไม่เอาสุนัยใหญ่เนี่ยนี่ใหญ่เนี่ยค่ะที่เช้ามาไปที่เช้ามาไปโอ้ที่ไหนที่ใหญ่เด้อต้องเยอะใหญ่เด้อตัวเรียกกูเอาทุกท่อว่าจ้าเลยเนี่ยทุกท่อจ้าเลยค่ะมาโก้ที่เป็นน่าได้จริงเลยมาตาเลยใหญ่เนี่ยสุดยอดเดียวกูมาเอาเราไม่ไล่เอาที่นี่เราไล่เกิดสามแบบบ่มีสามเพียงไม่ตายเลยไม่ตายฮะใช่เจ้าเป็นคนที่สวยดีเนาะซาซาซาอ๋อมึงบอกไอ้ฮาลิตังเนี่ยซาที่ไหนนี่เช่นไรล่ะอ๋อจำมึงเล่าจังเลยเขาบอกเขาบอกตัวตาตัวนี่เลยก็ค่ะโอเคก็สู้อ่ะพอมาจะบอกฮาลิตาตาตาลิมันจะอันที่เป็นนู่นยังคุยใจเด็ดกาลีอะไรเมียนาบ่ดามเมียนาใช่ใช่กาลีอะเมียนาเมียนาเมียนาจ้ะอีกาลีอะยันสังเจริญดีละยันสังเจริญที่ประมาณกาลีเรามาดูกามิโอโอ้ชิดเดือบ่เนาะชิดเดือบ่ทำไมนี่เช่นอะไรมาได้ก่อนตาเอ๋嘿，第三，哈哈哈哈哈！哎，妈呀，七十二一点了，人家就多大哎？好嘛，好啊，对啦，哦，好了，好了，对，对啊，对的啦，好啦，没事。我来，我来，兄弟，兄弟们，兄弟俩空杯的，妈，当哎，当哎，当哎，扛了这边，扛了这边，哈哈哈哈哈，扛不了没？哎，里边，里边，里边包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 ，当哎。อ๋อเอ๊ะไม่มาทำไมเนี่ยหินเนี่ยยาบีตาด้วยก็อยู่ลาบีอ่ะก็เอ๊ะทำไมเนี่ยหินเนี่ยเช่นลาบีก็ด้วยก็ก็ลงด้วยน้องสามไหมน้องไม่สุดเนี่ยผมวิ่งมาเพื่อนเดียวไม่รู้เลยทำผู้เชี่ยวด้วย sorry บ้า sorry บ้าแล้วที่บ้านจะมาดูพ่อที่ไม่สามเลยจ้ะขนาดไหนเนาะกาเรือกาเรือที่ไม่จังลีขนาดกาแล้วก็ตาสอยสุดเนี่ยแล้วเลยแต่ทีนี้กูดีละแต่จะมาดูเพื่อนดิวันนี้หมอมาดูความเลยแต่พี่เดียวเลยเขาเตะเขาเตะแต่พี่เดียวเลยจะกุ้งยังมันน่าดีน่าดีทำไมจะกุ้งมามาปาร์ตี้เนี่ยทะเลดีปะตัวนี้อะสร้างนี่จ้าละปะที่บ้านเราบ่าวน่าใจด่าดีเลยกูดีเลยมั้งกูดีดีลูกขอละปะตุ้ยตาเงี้ยเงี้ยโซ่เฮ้ยเนี่ยดูดูไปมาเลยเล็บด่าเก๋ใช้เงินเลยจริงๆแล้วแค่เนาะแต่พี่แม่เนาะสังหารพี่เขาแน่เนาะใช่หนิตันทรัลุ่มยาวเชื่อต้องมาบนตัวใหญ่ตัวรู้หดจำสามันเอ๊ะทำไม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 เอ๊
အန်တီပိုင်လို့နေရာမျိုးကလူရှားတယ်လို့မင်းသမီးဆိုတာညားတယ်ပေါ့နော်ပေါ်တယ်ပေါ့ဒါပေမဲ့အန်တီပိုင်လို့နေရာမှာရှားတဲ့အတွက်တက်တက်လုံးလှုပ်ရှားလို့ရတယ်ဝေးဝေးမကြည့်နဲ့အန်တီခေစိုးပိုင်အောင်မကြည့်အခုအသက်50ကျော်နေပြီအခုချိန်ဒီလှုပ်ရှားနေရတော့ကိုယ့်ဘက်ကိုပါအောင်မဲဆိုတာเนี่ยอันนี้ป้าเนี่ยอ้ายติ๋มเลยเมเนี่ยเนาะเมเนี่ยเมเนี่ยลงได้ตัดตาเมเนี่ยดาမျိုးดิดาမျိုးดิดาမျိုးดิหมดแล้วตัวอแท้มาย้ายนี่ดิคณะไล่ขึ้นจ้ะเนาะโอเคเอมาย้ายเนี่ยย้ายအဲ့ဒီရောတော့ဟိုဟာဟုတ်တယ်လာမလားချိန်ပါတိုင်းခုနကလို့ကောင်းနေပြီပြီးနေပြီကောင်းနေငင်းနေဟုတ်ကဲ့အဲ့အချိန်နဲ့ကောင်းပါ5 4 3 2 1 go ဒီလိုဖြစ်နေအေးမီယာသူ့ကိုယ်သူမဟုတ်ဘူးတခါတော့သတ်မှတ်ပြီးတော့ကျွန်တော်ပိုင်ထမ်းကြည့်ရအောင်ဒီမိန်းမဟိုလားနောက်ကလူဖြတ်တယ်နောက်ကလူလေးနဲ့နေပြီနောက်ကလူဖြတ်သွားလို့တဲ့ကိုရေအခုဘယ်လိုလဲပေါ့ကိုဘယ်လိုပေါ့ညီမနဲ့အတူပါဆယ်လီဘရီကပါလာတယ်โอเคโอเคဒါကိုကိုကြီးဟိုခေစိုးပဲပစ္စည်းကိုရေရနော်တွဲလာတာအခုဆိုတော့ဒိုင်တာမော်ပါနော်ဒိုင်တာဘောမှာသူအောင်မြင်နေတယ်အေးဒီဒီဒီကိုဒီရေးလေမှာသူရိုက်နေတာလေးကိုသူကခေါင်းဆောင်တင်ပေးတာပေါ့နော်ဒီကတော့ဟုတ်ဟိုမှာကိုကျော်စရာလည်းရှိတယ်ကြည့်လိုက်ပါဦးကိုကျော်စေးရိုက်ရလေပေမေပွားပါနဲ့အရန်ချောအရန်လာတူလားဟုတ်ပါဘူးဟာကဲမကြည့်ပါဘူးကျုံငယ်လို့မင်းလာပြီအားမလေးကိုရတက်မှုလေးမင်းသားလေအဲဒီမှာဒီမှာဒါတော့ကိုကျော်စေးရဒါလည်းတော့အဒီကစုံမရဲ့တာမဆက်ပြေးတာပါကဲတော့ရိုက်နော်ကဲโอเคစားပြီးရအဲ့မစားဘူးကလုံးစားဘူးလို့ချက်လာတယ်အာဟိုဘာပဲကျွန်တော်မလဲစားတော့ဟိုဆိုမှာဖတ်လာတကယ်လူရည်အများရောရဲ့မဟုတ်ဘူးဘာလဲဒီနေကောင်းပြီတိုင်းမင်းဒီဘာလို့ဒီလိုပန်းဒီဘယောကငါကြည့်ဟုတ်ဟုတ်တိုင်းမင်းအဲ့မထက်စင်နေနည်းနည်းလေးအမီးချောင်းပြီးခဲ့ငါဒီဘက်အလုံးကရတယ်အေးအဲ့တော့ပဲအေးအေးရတယ်တာကြီးမပြောအာမနာနဲ့ကျန်ရတယ်ဘူးဒါနဲ့ဟုတ်ပါဘူးကျွန်တော်ကချင်းတွက်ဖို့တော့တိတ်မကြိုးစားနဲ့ဟိုဒီကောဟောပြန်မပါဘူးရောမပါဘူးအဲ့ဒါကြီးကနည်းနည်းလေးလုပ်ပြီနော်ဟုတ်ကဲ့အင်္ဂလန်သိတယ်ရောအဲ့အနာကိုင်းအော်လိုက်ဆက်ပါဘူးဝါဆေးဝါဆေးကျန်တယ်ကွာအေးရဲနဲ့ဟဲ့ဆန်ခေါ်ยาเลือดอ่ะว้าหล่นนี่ใช่โอเคกะละไป5 4 3 2 go let's go เอียตุ๊กโกดูบอสโซ่กันอยู่ชิวฉันเอาไปทําอะไรทีนี้มาฉันรู้ดีแล้วเนี่ยตัดไปแล้วดีจังเลยอาจารย์สิชื่อฉันว่าအဲ့ဒီရပြောင်းလို့ကျွန်တော်သူ့ကိုကုလားရင်းကြည့်ရအောင်။ဟေးနေနေတည်တော့ကိုလေးတည်ရ။ဒါပေမဲ့တတိတော့မလို့စေ။တတိတော့ထား။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်ထားပါ။ဒါပေမဲ့ကိုလေးကြိုးရဲစကားရင်းစကူတော့ပြန်ကောက်စရာရှိတယ်။ဟာဟာမီလေးเอมี่ตายแล้วเนี่ยฉันเดี๋ยวไปนะเอมี่ตายแล้วมาฟูนี่ก็ป่าวโบ้ได้ชอบเลยงามป่าวโตๆๆโบ้ได้โตๆๆอ๋อโบ้เอาเจอมีเลยอะเนี่ยโอ้โบ้เอมี่ตายแล้วเฮ้เอมี่ตายแล้วอ๋อๆเอมี่ตายแล้วติดตัวมั้ยเนาะเอ๊ะပါပြန်ပါကိုယ်တို့ကလာလာနာဘာကလာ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 
ဖက်မစည်းချင်လဲတာဒီကကိုနာလိုရပြရလဲဟိုမှာလဲအနည်းပန်းတီးရဲ့ပြောအဲ့ဒါပြရလားပြရလားပြရတော့ဟုတ်ကဲ့အဲ့ဒီတော့ကတော့ငါလေးပြင်းမှာငါချက်ဟုတ်ကဲ့ဟုတ်ကဲ့တော်တော်လားအတော်တော်လားခေါင်းငါပါဝင်တယ်လာလာဘေးဆက်ပြီးတော့ငါပြောတာအနိပိုင်ရဲ့ချစ်ဆုံး celebrity အဲ့ဒါပဲဒါရိုက်နေတယ်ဒါပေမဲ့မင်းသမီးလေးတွေချက်ချောလေးလို့ပဲသူတို့ကဒီမှာသမီးလေးတွေမင်းသမီးအစ်စ်သားနဲ့ဟိုရှေ့မှာလည်းတချင်းလေးတွေမှာတွဲပြီးရိုက်ထားကြတယ်အခုမှတော့အကိုကကိုလာလေးဘာလို့လဲအကိုကဘာရှောင်ပဲရှောင်ပဲလို့လားအကိုတပည့်တွေကြားထဲမှာကိုနေရမှာပေါ့ဟုတ်ပြီဟုတ်ပြီအကိုကလည်းအကိုကဒီကားထဲမှာသူတို့မောင်နှမတွေကိုမင်းသားမင်းသမီးတွေတင်ထားတာပေါ့နော်အဲသူကတော့ဒုတိယမင်းသမီးသူက band အာကျန်ရီဂျန်တော့ဟုတ်တယ်ဆရာမိတ်ဆက်ပြီးပါပြီမလို့ရတော့ဒီအရှင်းမပြောပြီးပါရဲ့တော်တော့ကျွန်တော်တို့ပြောတော့ခိုင်းနိုင်ချစ်စရာလေးတွေဖက်ဖက်တယ်လေချူပန်းတွေပေါ့နော်ချူပန်းတွေခုနမပြောင်းတယ်ရဲ့အဲ့တော့ရွှေကင်ကြီးတဲ့အဲ့တော့ပြိသက်ကြီးတမီးလေးဟိုရွှေကင်ကြီးဖြစ်နေအားပေးပေးပါတမီးလေးနမမိတ်ဆက်ပေးလိုက်အေးတစင်မောင်ပါအေးတစင်မောင်တဲ့အားပေးပါနော်ဒီကားလေးလာလို့ရှိရင်လေဒီကားလေးကိုအားပေးပေးပါဟိုအကြံဉာဏ်လေးပေးပါဝေဖန်ပေးပါနော်လူတဲ့နေရာလေးတွေမှာတမီးလေးတွေတားလေးတွေလိုအပ်ချက်ကလေးတွေရှိလို့ရှိရင်ပြောပေးပါဖြည့်ဆည်းပေးဖို့အဆင်သင့်ပါပဲစူးစမ်းပေးဖို့အဆင်သင့်ပါပဲလို့နောက်တော့ဒီကားလေးကလည်းအရန်စမ်းကြဲတဲ့ကားလေးမလို့ဟိုဘာလို့ခေါ်လဲတားတို့ကိုလည်းလေမြင်စေချင်တယ်သိတယ်မလားခုနဟိုမင်းသားဇက်ကောင်တွေ့တယ်မလားဟိုကောင်ကြီးလေးထင်မစားနဲ့မိတ်ဆက်ပြီးပါရေနော်တို့ရဲ့လှုပ်ချက်လေးတွေကြည့်လိုက်ရောနောက်အပိုင်းကြီးကြရင်မဖိုင်လို့ပါမယ်နော်အဲ့လိုအပိုင်းမှာပြုံးစုံနေနိုင်ဆက်သွားခြင်းပေါ့နော်ဒါကတော့အစပထမဆုံး၃ဘိုင်း၄ဘိုင်းပေးပြတယ်ကိုကျွန်တော်ကဟိုအင်ထရိုပေါ့နော်ထွက်လိုက်မိုက်တယ်မိုက်တယ်စိတ်ဝင်စားဖို့အရင်ကောင်းတယ်ဗမာကားတွေထဲမှာဒီလိုကားမျိုးမရှိသေးဘူးမရှိသေးပါဘူးဆက်ရှိသေးပါဟောကအဆက်လေးကြည့်ရအောင်ဆက်လေးကြည့်ရအောင်ကဲတော့လေခဏနားလိုက်အောင်နော်ဟုတ်အဲ့ဒီတော့ဒီမှာစကြအောင်โอเคโอเคစကြမယ်ဟုတ်ပါဒါအဲ့မှာပဲစကြဘာလို့အရင်စားလိုက်ကူလိုက်တာကူလိုက်တာမှာအကိုလားအကိုဟိုဒီနေရာကိုကခနေရောအဲဒီကလားငါဟာလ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 ာမတော့မဟုတ်တာအေးကျေးဇူးပါကျေးဇူးပါဒါလေးကတော့ဒါရှူတင်ရထမင်းဟင်းလေးပါရှူတင်ရကျွေးတယ်ဒါပေမဲ့ဒါလေးကလိုလိုအပ်ချက်လေးရှိပါသေးတယ်အကုန်အဆုံတော့အဆုံမဟုတ်သေးဘူးအဲ့ထက်မှသူတို့ရှင်သူတို့ကဟိုခေါမလဲအပိရတိုးစရာအကျော်လှော်လေးတွေအဲ့လိုမျိုးလေးပေါ့နော်အမျိုးလေးပါတယ်ဒါပေမဲ့ဒီနေ့ကတော့အန်တီပန်ကအန်တီပန်ရဲ့သားလေးကစားနေတယ်ဆိုလို့ချက်လာပေးရတဲ့အတွက်ဒီကရှူတင်ထမင်းကိုအပြည့်စုံမယူထားပါဘူးအန်တီပန်ချက်လာတဲ့ထမင်းလေးနဲ့မိတ်ဆက်ပေးရောမယ်မင်္ဂလာပါတာအရင်ဆုံးဟိုအန်တီပန်ကတော့ပရိသတ်တွေကတီးပြီးသားပါဒါကအန်တီပန်ရဲ့သားသူကတော့အိမ်နာမည်ကတော့ဒေါ်လာပေါ့နော်ဒီရိုက်ခွင်းမှာတော့ပထမတက္ကနကတော့မှာတော့သူ့ကိုဟိုဘယ်လိုလဲကြည်ပြူအရင်ကတော့ဘီဇာဆိုတာပေါ့နော်ဘီဇာဆိုတဲ့နာမည်လေးနဲ့အဲ့ဒါပဲအဲ့လေးကိုကြိုက်တယ်ကွာသိတယ်မလားဟိုဘာလဲကြည်ပြူအောင်ဆိုတာကနည်းနည်းလေးပြော့သလားလို့ဒါပေမဲ့အခုဟိုရိုက်တဲ့ဓာရီဓာရီရောအကုန်လုံးဟိုဒီမှာရှိတဲ့လူတွေကတော့အကုန်လုံးကကြည်ပြူအောင်ဆိုတဲ့နာမည်လေးနဲ့ပဲလုပ်ပါတဲ့နာမည်ရင်းနဲ့ပဲလုပ်ပါတဲ့အဲ့ဒါလေးကပိုကောင်းတယ်ဆိုတော့ဒီကားကနေစပြီးတော့သူ့ရဲ့နာမည်ကြည်ပြူအောင်နဲ့ပဲဒီစမှာပေါ့နော်ချီလန်းလန်းမှာပေါ့ဒီမှာမိခင်ကြီးကစားမှုပေါ့နော်။သားမီးကဘယ်လိုပဲမိခင်ရအောင်။ဟုတ်ပါဘူး။ဟဲ့။တာရဲ့ဟိုမိဘတိုင်းမိဘတိုင်းကတော့ကိုသားသမီးကောင်းစားတာကိုမြင်နေတယ်တက်တာကိုမြင်နေတယ်ဟုတ်တယ်မလား။အဲ့တော့ तू ကဟိုရှင်းပြောရင်ဟိုအဲ့ဒီပိုင်းလဲဘာတစ်ခုမှ तू ပတ်မို့မှုမထားခဲ့ဘူးလေ။ तू က तू အရင်ကဆိုလို့ရှိရင် तू ဒီဘောဟိုပွဲတွေရှိတယ်ကွာ။ तू ကမစ္စတာလဲရထားတယ်လေ။အဲ့တော့အဲ့ပွဲတွေရခဲ့တဲ့အချိန်မှတော့မှမအိမ်မသိပဲနဲ့ तू စုတွေရခဲ့တာ။မအေးနာမည်ကိုထည့်သုံးရင်ဟိုအားနာပြီးတော့ဗောနော်ဒါမျိုးဗောနော်ဒါအဲဒီကိစ္စမှနာမည်ကြီးဟိုနည်းလည်းမဟုတ်ပါဘူးသိတယ်မလားဒါပေမဲ့ तू ကသူ့ရဲ့စိတ်ထဲမှာအဲ့လိုမျိုးဗောနော်မိခင်ရဲ့နာမည်နဲ့ तू လှမ်းမတက်ခြင်းဆိုတော့အဲ့လို तू လုပ်ခဲ့တာအခုကျတော့ဒီမှာကားထဲမှာကိုတီအေးလွင်ကဒီကားလေးမှာ तू ခေါ်ရိုက်မယ်ဆိုလဲဆိုတဲ့ခါကျတော့ဟိုအဲ့ဒီပြောတာဗောနော်ကိုသားလေးကိုခေါ်ပြီးရိုက်မယ်ဆိုတော့အဲရှေ့ပိုင်းမှာရိုက်ထားပါတယ်သူ့ရဲ့လက်ဦးဆရာကဟိုကိုငယ်စိတ်ကိုငယ်စိတ်ပြင်းနော်ကိုငယ်နော်ကိုငယ်အဲကိုငယ်ရဲ့အဲကိုစိန်စိန်လင်းဦးစိန်လင်းအဲစိန်လင်းသူကတော့ဦးဆုံးပေါ့နော်ဒီဟိုဘာလဲမြောက်ဒီမှာဇလန်းတူလေးအဲ့လိုပေါ့တေသွားပြီးကြက်ဖြစ်သွားတဲ့ဟာလေးသူကအဲ့နဲ့ဂျိုးပေးတယ်ဒီကားလေးဆိုလို့ရှိရင်လေတေသွားပြီးတော့သူကတော့မဖြစ်ဘူးသူ့ရဲ့ဖေအေကခွေးလေးဖြစ်သွားတာ
အဲအညူလေးပေါ့နော်အဲ့တော့မိဘအနေနဲ့တော့ကိုသားသမီးကိုအောင်မြင်နေတာလည်းမြင်နေတာပေါ့အဲ့တော့ဟိုဘယ်လိုခေါ်မလဲပိတ်သက်တွေကိုလည်းအပ်ပါတယ်အန်တီခင်ဆိုးပိုင်ကိုချစ်တယ်လို့ကျမရဲ့သားလေးကိုလည်းချစ်ပေးပါလိုအပ်တာလေးတွေကိုလည်းဟိုအခုခေတ်ကလိုင်းပေါ်မှာပြောလို့ရတဲ့ခေတ်ဆိုတော့လေသူ့ကိုမကောင်းရင်လည်းမကောင်းဘူးကောင်းရင်လည်းကောင်းတယ်ဘင်းထဲမှာလိုအပ်ချက်ရှိရင်လည်းရှိရတာအဲ့ဒါလေးကိုအမြဲတမ်းအကြံဉာဏ်ဝေဖန်ပေးပါလို့ကျမမြတ်တယ်ရက်ခံပါတယ်ဟုတ်ဘယ်လိုပြောရမလဲကျွန်တော်ကအရင်တည်းကတော့ဟိုငယ်ငယ်တည်းကတော့ဝါသနာပါတာကျွန်တော်တချင်းဆိုတာဗျာချင်းဆိုတာကျွန်တော်ဝါသနာပါတာချင်းလေးတွေလည်းကျွန်တော်လုပ်ဖြစ်တယ်ပြီးတော့ကြီးလာတော့ကျွန်တော်ကဟိုဂျင်ဆော့ရဲ့အကူအညီနဲ့ပေါင်းပြီးတော့ပြန်ပွဲတွေဝင်ပြီမစ္စတာပြန်ပွဲတွေဝင်ပြီအောင်နော်အဲမစ္စတာပြန်ပွဲဝင်ပြီရပြန်ဖြစ်တယ်စုလေးလည်းထိုက်တင်တော့အနေငယ်ရတာပေါ့နော်ရောက်ခဲ့ပြီးတော့နောက်ပိုင်းကျတော့ဒီအမေတာမန်လူတွေတချို့ရတော့ find out sorry ဟိုတိပါကြရပါတော့တိပါကြရတဲ့အချိန်မှာကျွန်တော်အခုဟိုအလုပ်လေးကြမ်းလန်းပြီးတော့အလုပ်လုပ်ကြည့်ပါလားဆိုတဲ့အချိန်မှာကျွန်တော်လုပ်ကြည့်ရလုပ်ကြည့်တော့အဆင်ပြေရလို့ယူဆရပါတော့အဆင်ပြေကျွန်တော်ခေါ်တုံးတယ်ပေါ့အဲ့မှာအမေရဲ့ပိုးပါမန်တိလိုက်ရတယ်အဲ့မှာဆက်အခုလုပ်ဖြစ်တယ်ဒီအမှုပညာပိုးကလည်းတော်တော်ဆိုးတာအနိုင်ပိုင်လို့ဆိုလို့ရှိရင်လေနားနေတဲ့အချိန်ဆိုလို့ရှိရင်အိမ်ထဲမှာလေအိမ်ရှိထွက်လိုက်နောက်ဖေးဝင်လိုက်တဲ့အာတော်တော်ကြာနားပြီဆိုရှင်လေအယူကြီးတယောက်လိုပဲတက်တယ်လားရိုက်ခွင်းပေါ်ရောက်ပြီဆိုလို့ရှိရင်လေဘာမှမသိတော့ဘူးပျော်နေတာလေအခုတော့မှကားကိုသားလေးရိုက်လို့ကိုကဒီကားထဲမှာမပါပါဘူးမပါပေမဲ့လေကိုသားလေးနဲ့ကိုလိုက်ရတာနောက်တော့ကိုရဲ့လုဖို့ကဲဘက်တွေလည်းလဲတွေ့ရတဲ့ခါကျတော့လေအနိုင်ပိုင်တို့အနေနဲ့ဆိုလို့ရှိရင်ဒါအသက်ရှည်စေးပေါ့နော်အသက်ရှည်စေးပါပဲလာပြီးတော့ဟိုကဘူးဝင်းနဲ့ကိုစားတဲ့ကြီးဟုတ်တယ်အာစားနောက်ကိုတိုက်ရတယ်ခါလာမှုကတော့အဲ့ဒီနည်းလေးကွာသွားမှာအာကွာတာပေါ့ကွာတာပေါ့ကိုသားလေးတောင်မှအဲ့လိုမျိုးဘယ်လိုခေါ်မလဲလိုက်ပြီးတော့အခုလိုမျိုးပေါ့နော်ပန်မိုးရတာဟိုကဒါအယံပီတိဖြစ်တာဘေးရန်ထဲမှာမတူတော့မိခင်တိုင်းရဲ့ပီတိပါဒီကကျူလာဟိုโอเคจูดาပါမယ်ဟုတ်ကျွန်တော်လဲကိုရန်ညာစွမ်းရှိတော့ကျွန်တော်จูดาပါမယ်အစိမ့်တသက်ဖြစ်နေရောလေအစင်တော့ပြင်ချင်မှပြင်မှာပါဒါပေမဲ့ကျွန်တော်အတဏ္ဍာန်အောင်จูดาပါမယ်ဘာလဲကိုတင်ပြပေးရခင်ဗျာကျမလားသူ့လားဘာတခုမှမတင်ပြဘူးတင်လဲမတင်ပြဘူးသူ့ရိုက်ခွင်းရိုက်ပြီဆိုလို့ရှိရင်ကျမအဝေးရကြည့်တယ်သူတို့ကလေအမေတော့အမေရှိရင်သူတို့မရိုက်ချင်ဘူးသူကဘာတော့ကိုကဒိုင်တာနဲ့ပုံကြီးများတယ်ဒါတော့ပဲအစ်စ်တော်လေဟိုသူ့ရဲ့လုံတက်တလောက်လေးပဲပေါ့နော်အဲ့ဒါလေးနဲ့တခါကျရင်ဟိုဘယ်လိုခေါမလဲဟိုလှုပ်ပေးလိုက်တာလေးတခါကျရင်ရှစ်တက်တယ်ကွာသိတယ်မလားအဲရှစ်တက်တော့ဟဲ့မဟုတ်ဘူးအကိုအဲ့ဒါမဟုတ်ဘူးလေအဲ့လိုမျိုးဘယ်လိုလဲလေကိုဟာအဲ့ဒါဘယ်လိုဟဲ့ဘယ်လိုလုပ်လိုက်စမ်းအဲ့ဒါ तू ကအော်အမေလာရင်ပြင်မန်းနေတယ်အမေရဲ့ဝေးဝေးမှနေပါအဲ့မှာကြီးစရာလေးပြောတာပါဒီဘက်ကိုဟိုပြောတော့နေမတက်ရောမသိတာရှိရောပြောပြခိုင်းဟုတ်ပြောပြပါတယ်ပြောပြတာရောပြောငွေတွေကဒီမေးစုတင်နေပါလေလိုက်ဝါဘူးနေကြဆိုတော့လေအာသူလှုပ်တာတွေခိုင်းတာတွေပြောအဲ့သူရှူတင်ပါသူလှုပ်ဖို့ကံမဲ့တင်နေသူလှုပ်တာခိုင်းအမေလှုပ်တာခိုင်းတာတွေရောအဲ့တခြားမင်းသားတွေစီနီယာတယောက်ဆောင်ကြီးတွေလိုမျိုးတယောက်ဆောင်တာတွေကြည့်ပြီးတော့အတူခိုးရတယ်လေရှိပါတယ်ခင်ဗျာဟုတ်မသိရရှင်မေးလားဆိုတော့မသိရရှင်မေးကြမလို့မေးခါရဲစုပြီးသားပဲသူကြို့ပြီးတော့စုလာတယ်လို့ရှင်အာကျွန်တော်သိတော့ဟုတ်ဟုတ်အဲ့ဒီတော့ပါကတိတွေပေးထားတယ်ဒီတော့ကမှတော့တိအောင်ပြင်ရမယ်အဲ့လိုကြီးတွေမရှိဘူးဗျဟိုဟာဖျားပေးသလောက်ပေါ့နော်အဲကျွန်တော်တော့စူးစမ်းပါပဲဒီဟာလည်းစူးစမ်းတိုင်းဖြစ်တဲ့အရာမျိုးလည်းမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဆိုတော့ကဲဟိုပရိသတ်တွေလက်ခံတယ်ဆိုလို့ရှိရင်နေရာတစ်ခုရရှင်တော့အမေကိုအမေတို့အဖေတို့ကျေးဇူးဆက်နိုင်တာပေါ့နော်အဲ့လောက်လေးပဲကျွန်တော်တွေးထားပါတယ်အရင်ကြီးတော့လည်းဟိုဘယ်လိုပြောမလဲငါဒါကြီးကိုဖြစ်မှသူဟုတ်တယ်ကြိုပြီးတော့တွေးထားတယ်ဖြစ်မလာခဲ့လို့ရှင်ပူခံစားရအောင်ပူခံစားရတယ်ဆိုတော့အမင်းကိုအရန်မှန်လာလို့ရှင်တုတ်ကြိုင်တာအနာမှာဆိုလို့လေကျွန်တော်ကစူးစမ်းတယ်အကောင်းဆုံးတနိုင်ဆုံးကိုရှိသမျှခွန်အားတွေနဲ့ကျွန်တော်စူးစမ်းမယ်ခေပြီးလက်ခံပြီးတော့ကျွန်တော်နေရာတစ်ခုရခဲ့တယ်ဆိုလို့ရှင်တော့လေဒါဖျားပေးရဆုလက်ပေါ့ဟုတ်အန်တီပင်ကတော့သူ့ကိုလေတစ်ခုပဲသူ့ကိုပြောတယ်တာမင်းသားဖြစ်ဖို့မလို့တုတ်ဆောင်ကောင်းတယောက်ဖြစ်ဖို့ပဲလို့လေနေရာတနေရာရไอ้เนี่ยโกอ่ะเมียๆบ่เมียบ่เยียจิดาลิฮั่นน่ะไอ้เนี่ยเลมาเป้ตีตั่นพี่รออ่องเมียงโจ้ซ่าแมะอะหล่านี่รอตู้อเมียนแท้ตื่นมาเด้
คุณน่ะตาပြောดุโลบ่มีบ่าเนี่ยเราเหมียวลิ้นจ๋าไปเลยだแม้ลูกเดียวก็บล็อกเว้ชั่วๆบล็อกไป ID นี่ลุ้นนี่ลุ้นนี่เนาะชินเพิ่นซ้ำอธิกบ่ลูกเดียวมาซ้ำอธิกไปเลยซ้ำไม่ရှိรู้ရှင်เลยช้อนี่แหละละกาเว้ลุ้นแต่นี่แหละละกาเว้บ้ามาผิดมะล่ะตะชั่วဆိုรู้ရှင်โหคุณรู้คําเลยตึกเลยอลับะဆိုတာလည်းမရှိဘူးကွာကြောက်ကြည်ယူလောက်ပဲအဲเนาะဒါမျိုးလေးပေါ့အဲအဲ့လိုမျိုးလေးလည်းဘာပဲဖြစ်ဖြစ်အောင်မြင်နေတာလေဟုတ်တယ်မလားအဲ့ဒါကျမတော့စမ်းဟိုပဲအဓိကအောက်ကဘယ်လောက်ဒီအပေးထားလဲအပေးစကားတွေပြောတာလည်းတောင်းဟောသူ့လားဟာသူ့ရောအပေးစကားတော့အပြုံဆုံးမစကားပဲပြောတယ်ဆုံးမစကားပဲပြောတယ်အဲစူးစမ်းရမယ်เนาะဘာတဲ့ဒီကိုယ်ထက်မှရှိရကိုယ့်ရဲ့ဝိုင်းရင်ပုံကိုယ်လေးလောက်တာကိုအတူခေါ်ရမယ်သူတို့စကားကိုနားထောင်ရမယ်ဂျိုသေးကန်းဆိုင်ရမယ်နော်အလုပ်ဆိုလို့ရှိရင်လည်းအလုပ်နဲ့တူအောင်ရိုက်ခွင်းကိုရှင်းပြောရင်ဒိုက်တာကဖုံးဆက်ပြီးခေါ်ရကုန်မလို့ကွာဒီနေ့ဒီရက်ရိုက်မယ်ဆိုလို့ရှိရင်ရိုက်တဲ့နေရာမှာကိုကကြိုပြီးတော့ရောက်နေအောင်အဲ့ဒါလေးတော့သူ့အဆုံးမစကားပြောပါခဏနိုင်ရှိရလဲပြောပြတာခဏနိုင်ရှိရမယ်လေခဏနိုင်ရှိရမယ်ငါတို့ကပြောရတယ်ဒီလောကထဲဝင်ခဏနိုင်ရှိမှဝင်ရမှာဟမ်ခဏနိုင်မရှိလို့တော့အစိုးရတွေကဒိုးသွားပြီဟမ်အော်ခုနကပြောပြီးပါပြီအားပေးပါလိုလားရှိရင်ဖြည့်ဆွတ်ပေးပါဟိုဟုတ်မယ်အခုခေတ်ကြီးမှာတော့အတိုက်ခိုက်တွေကအများများတယ်လေအဲ့တော့ဟိုအဲ့ဒါလေးတွေကိုလည်းနားလည်ပေးပါလို့เนาะကျမတို့အမှုပြန်သမားဆိုတော့စေးဆက်ကြရမှာကျမတို့ကအယုတ်ထင်ရတဲ့ဘဝပါအဲ့တော့အားလုံးနားလည်ပြီးတော့ခွင့်လွတ်ပေးပြီးတော့ကျမတို့အမှုပြန်သမားတွေကိုအားပေးပါဟုတ်ကဲ့ဟုတ်ကျိုးသားပါမယ်ပေါ့ဒါပါပဲအများကြီးတော့လေဂရိနေပေးတာတွေပြီးတော့ကြိုပြီးတော့ဟိုဘယ်လိုပြောမလဲမှန်းချက်ထုတ်တာတွေတော့မလုပ်တော့ပါဘူးကျွန်တော်တက်နိုင်တော့ကျွန်တော်ကျိုးသားပါမယ်ကျွန်တော်အားပေးပါဝေဖန်ပါပြီးလို့ရှိရင်ကျွန်တော်တို့ကအစိမ့်သက်သက်ဖြစ်တဲ့အတွက်အစင်ပြာလေးရှိလို့ရှိရင်လည်းနားလည်ပြပါလို့ကျွန်တော်အခုရနေကြိုပြီးတော့တောင်းပန်လိုက်ပါတယ်အားလုံးကျန်းမာကြပါစေချမ်းသာကြပါစေကြည့်မင်းလည်းကြည့်ကြည့်ကြည့်မင်းလည်းနောက်အထိတ်အေးပါတိုက်ဒီမှာထားလိုက်မယ်နော်ထားလေထားနေတယ်အောင်ထားပါထားတော့လေဖုန်းနေတယ်ဘာမှမကြည့်ပါဘူးဟာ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 ကလေးခဏချာကလေးကတားငယ်ရောတားကြီးရောအဲ့ဒါမဲ့တားနေဆိုတော့အဲ့ဒါမဲ့ချက်တဲ့ထမင်းကြီးကိုအရန်ကြိုက်တယ်ဒါဒီဟာဘာလဲဆိုတော့လေငားဘိုက်ထဲမှာရှိတဲ့ငားစီပေါင်းပေါ့နော်နိုင်ငံသားကိုအရင်ကဆိုတင်သွင်းတယ်အခုမတွင်သင်းတော့လားမပြောတတ်ဘူးနည်းနည်းပေါ်လာအားလေးကနိုင်ငံရေးအကြောင်းလေးပါပါတာအခုဒီမှာဒါလေးကငပိကျော်ပါမကြီးသေးလေးနဲ့ထည့်ပြီးကျော်ထားတာပေါ့နော်ငပိကျော်အခုလက်ထိုက်ကိုထိုက်ကိုကိုကြီးလည်းဟိုကိုညီမရဲ့လက်ရာကိုကျွေးကျင်လို့ခေါ်တာအခုဒါလေးကစိတ်သားလေးပါစိတ်သားရင်းလေးချက်ခဲ့ပါတယ်ဟဲ့ဒါတော့အားရှိအောင်လို့ယုံနေသည်ဟဲ့ယုံနေသည်ကိုယုံနေသည်ကိုအားရှိအောင်ဒါလေးဩော်ဒါလေးအားချစ်စီချစ်စီချစ်စီဟာဘူးကျစီအားတွေကောင်းတယ်ဒါတွေကအခုဆက်ဝင်လာတာအခုညီမကချက်တာကိုမီးမလာဘူးဒီနေ့မီးမလာတော့လေအိမ်မှာလည်း guest မီးလို့မရှိဘူး guest မီးပေါ့ညီမအရန်ကြောက်တယ်အဲ့တော့ဘာလို့မီးသွေးသွားဝဲဟဲ့ညီမတို့လည်းသွားပါအမလည်းမီးသွေးပို့တယ်ချက်ခဲ့တာအခုညီမ
နော်ဆရာပဲအဲ့ဒါပဲရတယ်ပိုင်ပိုင်ဒါဆရာပဲအေးတိုင်းကြော်ကြီးရချာအဲ့ဟုတ်တယ်မနေ့9နာရီတို့ရချက်တာအခုချိန်ဒီသူပေါ့အဲ့ဒီဟုတ်တယ်ဟိုကြဲတဲ့ဟင်းလေးတွေပဲပေါ့နော်ဟုတ်တယ်ပါဆိုင်တယ်ဒါကသူကဒီနေ့မှားတာသူကဘာမှလဲဆိုတော့မတိုင်ဘူးဝက်ပေါ့နော်ဝက်ဆိုလို့ချင်းအနိမ့်ချက်တဲ့ဝက်နံယူအယိုးနုအနိမ့်ချက်ဟဲ့အယိုးနုသူအရန်ကြိုက်တာဒါပေမဲ့အနိမ့်ကဒီနေ့သွားတဲ့ခါကျတော့ဈေးမှာဟဲ့အယိုးနုရှိသတ်မှာအဲ့ဒီနေ့ကန်စားဒီမှာကန်စားမယ်လေအဲ့ဒါရောလိုက်လားနပွဲရောလိုက်ရောလိုက်တပကန်လေးပြီးရောလိုက်ဒီကြပြီဟုတ်ကဲ့အဲ့လိုမျိုးအဲ့လိုမရေဘူးအဲ့ဒါအဲ့ဝဏ္ဏယိုးနုမရဘူးကွာမရတဲ့ခါကျတော့စိတ်သားပေါ့စိတ်သားယိုးနုလေးနဲ့စိတ်အသားနဲ့အဲ့လိုချက်ခဲ့တယ်အဲနောက်ပြီးတော့ဟဲ့ကြံသေးတယ်ဟောကြံသေးတယ်တခက်ငါကအချိန်ဆုံးဟာမှကြံနေတာပဲကြံလို့ပဲရလဲတဲ့အကိုရေငါကောင်းငါကောင်းငါကောင်းခင်းညိုချက်လာတယ်အကိုရေအော်ဒါမဟုတ်ဘူးမိတ်ကြိုက်ရောဩမတင်ရွှေရတယ်တယောက်တယောက်ကလုံးကြိုက်ကားထဲမှာတလုံးကြိုက်ကားထဲမှာပါလိုက်ပါဦးသားရယ်အခုစစကိုစားနေညီမလေးရလေးစားကြည့်ပါဦးစားပြီစားပြီညီမလေးရလေးစားကြည့်ပါဦးဒီနေ့နေမလို့အကဲကြီးနဲ့နော်စီစားကြိုက်ဘာမှဆက်တယ်ဘူးစီစားအရင်ကြိုက်ညီမကြောက်လို့ဟာညီမချက်တာမမြင်ဘူးအခုဒါโอ้บาเล่ครบเลยดีโหนี้นี่โอ้ฉะตะโหลမျိုးตีละล่ะบาเล่โหอป่วยนัตตาอสงไม่ป่าวเนาะญาติฉะตาจิซีโอขอเรล้มတော့เล่นเหนียวจังบ่าอะไรမျိုးฉะตะคาจ่อတော့อหญีเปี่ยวเดตู้โนโกเดียให้เสิดต้าโกไก่เนี่ยไม่จีดีแม่เนี่ยเหนยไปเลยญาติเหนยไล่ตาอหญีเปี่ยวก่อนเลยอืมเออแล้วอหญีจ่องเอตาขี่ปะเลยบ่าวครับบ่าวขี่ย่างดีอ่ะล่ะโอเคงากองงากองชินดีบ่าวครับเนี่ยจารย์เราอหญีคนเดียวเฟเวอริตမကဖာကဘူရစ်မီလာစားကလေမီလာလေကျွန်တော်ပထမတော့သမီးမခံဒီမှာအော်ဒါနဲ့စားမှာသမီးမဟုတ်ဘူးမစားဘူးလေကိုတမထမီးရှိရင်ညီမထမီးမနာလေးရှိရင်ကိုကြားစားမယ်ညီမစားမယ်အကိုညီမညီမရှိတယ်မဟုတ်တော့အကိုတို့ရှိတယ်မညီမအကိုတို့ကြွေးသူစားတာဘူးကိုရဲ့ဒါကြီးရေးဦးတာတော့တော့တမီးညီမဒါသမီးနေလိုရင်းဒီမှာယူလို့ရတယ်ကားဝင်လာယူဘာဘူးကိုကိုအဲ့ဒါမဟုတ်ငါးစီပေါင်းစားကြံကိုမသားမူငါးစီပေါင်းငါးစီပေါင်းဒီမှာလေချွေးတန်ရဲနဲ့လေတားထမင်းစားအဖြစ်ကိုလာတာအဲ့ကအမေတဲ့တွားတော့မယ်တဲ့ကဲတွားနဲ့တွားနဲ့လို့ငါမီးမလာတော့ဘာမှအစီအစဉ်ကမရှိသေးဘူးလို့အဲ့တော့တားအသွားထင်အမေချက်ပြီးမှနောက်ကလိုက်ခင်မယ်ဆိုတော့လေ။ဩပီတိပေါ့နော်မိဘတယောက်ကသားသမီးကိုအဲ့လိုမျိုးချက်ကျွေးရတာမိဘတိုင်းရင်ပေါ့နော်။အဲ့ဒီပိုင်းတယောက်တည်းမပါဘူးဒါမိဘတိုင်းရင်ပီတိပါ။မိဘတိုင်းရင်ပီတိပါ။မမောနိုင်မပါနဲ့။ဟင်းမောတယ်ဆိုတော့မိဘတို့လည်းအမိပြန်မိလာကျွေးနေတယ်။အော်မိပြက်လို့နော်ဒီလောက်ဖြစ်သွားတာ။မိပြက်လို့မိပြက်။မိလာလာလို့ရှိရင်တော့အားလုံးကညာကြီးချက်လာမှာ။ဘုန်းကြီးညာကြီးချက်လာမှာ။အဲ့ဒီပိုင်းချက်တာလုပ်တယ်ရောင်းလာတာပါ။မိကပြက်တာမဟုတ်ပါဘူး။ကိုတိုင်းဈေးသွားတယ်ကိုတိုင်းချက်တယ်။အဲ့လိုမျိုးသူများလည်းချက်တာလည်းမကြိုက်ဘူးသူများဈေးသွားတယ်မကြိုက်ဘူးအဲအိမ်မှာဆိုလို့ရှိရင်အဲ့ဘာလို့ဈေးသွားခဲ့လဲတဲ့ခါကြောင့်လို့ဟဲ့ဘာလို့ညာလေးလူရယ်ဆိုလို့ရှိရင်သူကကုန်မာတဲ့ဟာတခုပဲသူတို့ကလေဝဲမာလေအဲ့ဒါမှဈေးထဲမှာမရှိဘူးဆိုလို့ရှိရင်နောက်ဟောက်သူတို့မစင်းစားတတ်တော့ဘူးအဲ့တော့အဲ့ဒါပဲလားစွာချင်းကြိုင်လားလားဟောမယ်ကိုကိုတိုင်းဈေးသွားမှာဘုရောကဆိုရင်အဲ့ဒီပိုင်းအဖေလေးအမေလေးရှိတယ်ဟိုအမျိုးသားလည်းရှိတယ်တားရည်လည်းရှိတယ်ဆိုတော့လေအဲ့တော့ဆိုလို့ရှိရင်အဲ့ဒီပိုင်းအဖေမျိုးအရင်ဦးစားပေးတာပေါ့နော်ငါအဖေပါကြက်တက်လေငါအဖေပါကြက်တက်လေပြီးတော့မှကို့အမျိုးသားမျိုးသားမှကို့သားသမီးရဲ့ဒါမျိုးတွေပေါ့အခုတော့သားလေးပေါ့ဒီတိုင်းဒီလိုနေမျိုးရောက်လာလိမ့်မယ်လို့ညွှန်လင့်ထားတာဒီအရင်ကပေါ့ကိုကမိဘဆိုတာညွှန်လင့်တာတော့မရှိဘူးနော်မညွှန်လင့်ခင်ပါဘူးညွှန်လဲမညွှန်လင့်ခဲ့ဘူးအဲဒါပေမဲ့ကို့သားလေးတည်းလိမ်ပါတယ်လေသားကြီးလည်းလိမ်ပါတယ်သားငယ်လည်းလိမ်ပါတယ်အတွက်ဒါတွေကတော့သူဖြစ်လာတာပေါ့နော်ဟိုမညွှန်လင့်မင်းနဲ့ဒါမျိုးတွေကဖြစ်လာတယ်ဆိုတော့အဖေဖြစ်ကိုသားတွေအတွက်လည်းကိုပီတိဖြစ်တယ်ပို့ပြီးတော့လည်းချစ်တယ်ပို့ပြီးတော့လည်းအသက်ရလာပြီဆိုတော့ပို့လဲအကူတော့သားတွေအမေလှုပ်ကျွေးတော့ပြောပါဦးကိုကိုကိုကြာသားလေးမိသားတွေဘာပြောမလဲမသိဘူးပြောပါလေမိဟွာမိဟွာလှုပ်ကျွေးရတယ်လို့မဟုတ်ဘူးလေဘယ်လိုပြောရမလဲဟိုကိုနူတာလေးစားဘယ်လိုပြောမလဲဒီနေ့ကလည်းကျွန်တော်ဆရာဆရာဒီနေ့ဆောင်ပွဲဖြစ်ပြီးတယ်တပတ်လောက်ကြာမှာကျွန်တော်အဖေအလုပ်မှာလုပ်ဝင်ပြီးတော့ရသမျှမဟုတ်ဘူးလေးရတယ်ဗောနော်လာစားရတယ်လို့မဟုတ်ပါအကုန်လုံးမေးရအပ်ခဲ့တာဆိုတော့
14 နှစ်လောက်ရှိပြီ14နှစ်လောက်ရှိပြီအမေကကျွန်တော်ကကျွန်တော်ကကားစီဖို့လောက်ပဲတုံးပြီးတော့အမေကအကုန်လုံးဟောဖြစ်ခဲ့တာဆိုတော့ဒီထက်တော့ပို့လုတ်ပေးခြင်းတရားပါเนาะအခုအချိန်မှလည်းကျွန်တော်အလုပ်လေးတွေလုပ်လာရအောင်အစဉ်ဒီအစဉ်ပြေလာခဲ့လို့ရှိရင်တော့အမေကိုပို့ပြီးတော့အာတိပိစုံလေးထားနိုင်ဖို့တော့ညော်လင်းပါဟုတ်စားပါဦးစားကြပါဘာပါပါစားကြပါဦးနေတိုင်းလို့စားနေရတာဆိုတော့ရိုးနေပြီပေါ့နော်ရိုးနေပြီဆိုတာလူပြောမလဲကောင်းတဲ့လက်ရာကိုရိုးနေတာသူတင်မှာတော့ဒီမိလက်ရာကသူလုပ်ပေါ်ကန်ဘက်တွေတော်တော်များများလဲစားဘူးကြတယ်ပြီးတော့အကုန်လုံးကလည်းဟိုသဘောကျတယ်အမေလာပြီဆိုလို့ရှိရင်အမေပါချက်လာမယ်ဆိုပြီးတော့အဲ့လိုစားတဲ့သူလုပ်ပေါ်ကန်ဘက်တကယ်ချင်းလည်းရှိရမှာဟုတ်ဒီရာဒီရလေဟိုဘယ်လိုမလဲကညွတ်ပေါ်တဲ့ရာဒီလေကညွတ်ပေါ်တဲ့ရာဒီဆိုတော့လေကညွတ်โอ้อันนี้แม่อ่ะไอ้กระหนึจ่อรู้ชื่อเองดิโกยเนี่ยดิโหโหรอกบ่ตอลงแก่เด้10นิดจ่อ15นิดก็เลยไอ้นี่บ่เนาะแม่มาเมียพั่วอ่ะโกอ่ะอันนี้ไปถูดองแก่เด้พั่วจีนี่บ่ไอ้นี่บ่ไอ้กระหนึปอได้เฉยซุรู้ชื่อหาตะพั่วลงซ่าบ่ด้วยอันนี้ไปกระหนึก็จ่อว่ะตรุกระหนึก็ยังใจตาไอ้แล้วบาไปพี่ๆดิอันนี้ไปโหตรุอ่ะดิกระหนึปอได้เฉยซุจ้ะเฮ้คิดซะไปอยู่ตริยะไล่ตาตรุไอ้สิกนี่ก็เมียนแน่สิเดอะกูเรามาบ่ส่งมิดตามาเมียนแน่หลั่นๆนี่ပြောเด้อู้ซอบ่ပြောเด้ออู้ซอหละอะกูดานี่มีจิบ่าวเฮ้ยดิอ๋อငါကောင်းငါကောင်းဟဲ့ဒီမှာတော့အခုစားပြီးငါကောင်းကိုကဲရမယ်ကဲမယ်ကဲမယ်အင်းကဲကြည့်လားအဲ့ဒီမှာစားပြီးလိုက်လားအဲမစားတဲ့ခလေးတွေစားပြီးမှစားမယ်ဩခလေးစားအောင်အဲမစားသေးပါဘူးတာရင်အဲ့ဒီမှာမောတော့မစားလည်းမစားနိုင်ခလေးလို့ခလေးတွေဆိုဥတွေပါဟာဒါအခုလည်းခလေးတွေသွားပြီသွားတော့မပေါ့လေအဲလေအခုသွားမှမစုံသေးတာပတ်တော့ပတ်ပါပြီကိုမစုံသေးတာအဲအခုအဲ့လိုပြောပါကောင်းပါတာမျိုးစားပြီးလားเอ๊ะคนนี้เหรอชวยเกนี่เหรอเฮ้ยมาซ่าได้หรือล่ะชวยเกนี่อ่ะขอไล่หน่อยเนาะเอ๊ะขอไล่เลยจะมาล่ะซ่าเนี่ยเหรอซ่านะเนี่ยซ่าจะมาล่ะพี่นี่ย้ายไปพี่นี่ย้ายไปอ่ะจําหนูซ่าเสร็จกินน่ะดิกว่าอะกูจะมาทําที่เหรอจะมาได้ที่เหรอเดี๋ยวทําไม่อยู่ล่ะเอ๊ะจะมาซ่าล่ะตามนี้ตามนี้โอ้ยแล้วตาล่ะตาทําไมมาเกียร์ดิโอดิเนะตามเกียร์ดิล่ะเราไปที่จั่วจัดโอ้ตึกเลยจ้ะเอ้ยโตเลยตะมีละคงอยู่น่ะคงอยู่น่ะทําได้โตอาเซ้เลยล่ะเซ้ตาซาดิตัวไม่ได้อ่ะအခုကောင်းတယ်နော်ကောင်းတယ်နော်တကယ်ကောင်းတယ်နော်အခုညီမအယိုးနုနုလေးညီမလည်းဟိုမလည်းအယိုးနုလေးလေးဘွားလို့ရအောင်ညီမချက်ကောင်းလားဟုတ်လားဆက်နားရောပါဘယ်လိုလဲဝင်လို့ရတယ်အဲ့ဒါนี่ดิหิ้ดควักหลอกขึ้นไล่ป่ะเอ้ยขึ้นเนาะเอ้ยดิมาตาใส่ตามซ่าป่ะล่ะใส่ตาอ๋อปုံว่ะเอ้ยตะมี้อ๋อตาเนี่ยเดี๋ยวน่ะแม่ตะมี้อยู่พาพาแม่ตะมี้อยู่พาแม่ไม่จี้มึงเนาะเออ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 เကျွန်တော်ကဦးမင်းလာမယ်ပြည်လာမယ်ဟုတ်မင်းသမီးကိုဖားပြီးတော့ဦးမင်းလောကမင်းသားမင်းသမီးနည်းနည်းဖြစ်သွားတဲ့လူတွေကနောက်တဲ့အသည့်တွေကိုကျင်းလို့ဖို့ဆောင်ပေးဖို့အတွက်နင်းနာခံရိုက်ပေးတယ်ပြီးလို့ချင်းနာမည်ကြီးွားရဲ့အဲ့မင်းသားမင်းသမီးကအဲ့တယောက်တည်းနဲ့မရိုက်တော့နောက်တဲ့အသည့်တွေရဲ့ကန်ကန်ကန်ပါတော့ဟုတ်ပုံပုံပြီးပြီညောင်းပေးလိုက်တော့အဲ့မှာမပြေပါဘူးဟုတ်ကဲ့ဒီနေ့ကြမှာလေညားကြီးကမ်းလိုက်ပါအဲ့ဒါလောကယူပီယံရုပ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာဆောင်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာပတ်တယ်အဲ့ဒီချိန်ပဲနော်ဟုတ်ကဲ့ပါမော်ဒယ်လိုပဲလေးဆယ်ရီဆယ်ရီမလေးမော်ဒယ်ပဲလေမလေးတိုင်းမမဆရာမလေးတူပါရပါရပါပါကျေးဇူးပါပါပါလိုင်းမပေါက်ပါဘလို့ရခေါ်တော့ဗလဲနင်းတော့ဟုတ်ကဲ့ရခေါ်မလို့ခေါ်တာလို့ပြောတာတိုင်းမမခေါ်ကြအေးကြည့်ဟုတ်အကိုသားနဲ့ပြေးစားမှာတပိအကိုမကိုသားနေဘူးလားရှင်တော့တော့ရှိပြီနေရလေအခုတွေကဟာကျုံ့ပွေတယ်ဟာဘာလဲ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 မစိုးလေသူတို့နဲ့မွေးလိုက်သူတို့တော့တန်းနဲ့မွေးလာပါတကယ်ကိုချောင်းလာကိုမျိုးကျပန်းချိန်တာဟုတ်ဟုတ်ကျန်ကြီးရနော်ကိုနဲ့ဟာကျန်ကြီးရအဲ့ဒါလေလောက你那把裝下來了你說我要裝下來了裝下來了你會插到肉皮哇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 你
ไม่เลยอ่ะนี่ไงหนูซ่านี่อ่ะไม่ว่าโดดเลยอ่ะเนาะก้าวเนี่ยสรว่าจนเราเจออย่างหมดเนาะทีอ่ะไรเดอร์เนี่ยเนี่ยกูมูเซ่โดไม่จีบอ่ะซ่าโดก้าวแล้วสรอ่ะนะบานาเราไม่เจอเนี่ยเนาะหมอสิทธิ์ตาโอ้จนเราอาซีว้าโลย่องอายุไอ้หลูนูอ่องเจอข้าวดูดีแต่ข้าวอ่ะตะเกลงอ่ะเอ๊ะนี่ซ่านี่หลูเบยเดียวกูมาสกาไม่เจอเนาะซ้วยอ่ะซ้วยแล้วก็ซ้วยอ่ะกูมาปีว่ะเจอพี่เจอโลยาพี่เออไม่ดีจ้ะสิทธิ์ตาเนี่ยนูอีเด้อันนั้นเดี๋ยวจนหญีมาจောက်ล่ะโตเลยมาไม่เอ้าซะไม่ติดกะละเนี่ยไม่ถั่วอ๋อเนาะกะละเนี่ยบะมาบะมาลูกจะบะมาเนี่ยหอบล่ะโอ้โหชิติที่ไม่ใส่ตัวบาตัวจะตัวอ่ะอมวยเนี่ยตาอส่งเนี่ยตัวอ่ะฉะด่าดามาอหญีปอกล่ะเลยมาจะรออะไรเงี้ยบ่เข้าไม่จี้ดีเนี่ยยังใส่นะใส่นะพี่รอมาฉะคันดีจ้ะมาสีตับพี่ลงพี่สุดแล้วขาจ้ะมาだแม้อม่าฉะรู้สิงโหตะชู่นี่จ้ะรอเลยไอ้สีตับพี่ฉะดิအမကစီသက်တာမကြိုက်ဘူးဟုတ်လားအမကလုံးချက်တာဟောလုံးချက်တာအမတို့အမေတွေရဲ့လက်ထက်ပါတယ်ကဒီလုံးတဲ့ဟင်းကစီသက်တဲ့ဟင်းထက်ပိုပြီးရတာပိုရှိတယ်မသားတဲ့စိတ်ကမသားတဲ့စိတ်သွားတယ်ဟွန်း right right စီသက်တဲ့ခါကျတော့စီတခြားအသားတခြားအဲ့လိုမျိုးတွေဖြစ်တာပေါ့နော်အဲ့တော့အဲ့တော်တော်ကောင်းတာဒီထက်တော့မင်းကြီးဟုတ်ကဲ့ကောခုဒါခင်ဆိုးပါရဲ့ခမင်းချက်ဟင်းချက်တဲ့အကြောင်းကိုပြောပါဟိုညီမဆယ်လီမာလဲစားကြမတော့ကြမတင်စပါလေအမေလက်ရအမေလက်ရအမေလက်ရဒါရဲ့နာမင်းသားနာမင်းသားလုံးမယ်အမေထွေးနိုင်ဖွင့်မယ်ဟုတ်တယ်ရည်ပဲချက်ရှိတယ်ဟုတ်တယ်ကောင်းပါတယ်ကားတော့မရဘူးနော်ဟုတ်ပါဟုတ်တယ် break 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 ဘာရောက်ပါဘာကြီးဟာထွေးနိုင်နေပါခွင့်မေးဖို့အစီအစဉ်လည်းရှိအေးကောင်းတယ်မရလို့ကိုကချက်ချင်တာလေခင်လို့ပါဟိုတကယ်တမ်းနေစီနေဘယ်လိုဘွားကြတော့ဒီကောင်မလုံးမဲ့ပင်ပန်းတယ်ဟုတ်ရတာလုံးချင်တာနေတယ်မလွယ်ဘူးဒီလောကရမ်းပင်ပန်းကိုကတော့ကိုကတော့ဆိုင်ထွက်မယ်ဆိုရင်တော့ဘယ်လိုခေါ်မလဲစီစဉ်ညွန်ကြားပေါ့နော်ကိုတိုင်းတိတယ်မှာမြည်ကိုတိုင်းလောက်အဲတန်တဲ့ပင်ပန်းနဲ့ဟာလေးညီပါပါလေးလေဟွာညီမြည်မယ်ညီပြီမယ်ညီလေးပါကောင်းပြောတော့လေဟာဒါခိုင်းလိုက်တော့ဟိုဒီမှာသိမ်းလို့မသိမ်းနဲ့အခုကြည့်မယ်ဟာဆန်လာတွေ့တော့လေဒီမှာအိုက်တာတွေအများကြီးပဲအများကြီးပဲညိုင်းဆိုင်နေညိုင်းဆိုင်တာတော့ပြောမယ်အမလာလာလေးဆက်ပြောမယ်မာကြီးမုခန်းအေးသုံးွင့်နဲ့အမသုံးွင့်နဲ့မာကြီးမုခန်းသမီးလေးခေါ်လေးစီလာပြီ။ဒါလာဒီဝင်ရတာသွားတော့။ဟုတ်ကဲ့လာရဲ့။မင်းမနာ။ဘာလို့သွားမှာတော့။ဒါတော့ကြီးလေတော့ဘာလို့ပြောပါ။ဒါတော့ဒီကောင်ကြီးနေထိုင်နေတာ။မိုက်လာ။စားလို့ပြောပါပြီ။ဒါကဆက်လာတာ။ဟာဆက်လာတာ။ငါ့မိုက်။ဒီမလေးခဏအရာလေးကိုတွေ့ရတယ်။သူတင်တော့မဖြစ်နိုင်ဘူး။မစားသေးဘူးလေ။စားမှာနော်။ဟုတ်ပဲရှူတယ်။ငါစားမှာနော်။စိတ်သား။ကျွန်တော်မသိအားဘက်ကြိုက်တာဖိုင်နေပေါ်မို့ဗျာစိတ်သားဟာအာနူးအီနော်လေဘာလို့ပြောလိုက်တာလဲဖိုင်နေပေါ်မို့ဖိုင်နေပေါ်ထင်နေတာစိတ်ဝေးကြီးတာဟာစားတဲ့နေရာလားတော့ဝေးကြီးတာတွေ့လိုင်းတော့ကြာစိတ်တော့မဟုတ်ဘူးခုကားမမာရင်းနေလေမဟုတ်နားပါလေအဖင်တရုတ်တိုက်ပြီးတော့လေဝေးမလေးလားဟုတ်တယ်အမမင်းမလာပါလို့တင်တာခုလားဟိုလေဂွေးစီကိုဖတ်ပြီးတော့စိတ်ဝင်စားချင်ဖြစ်စလို့ဟဲ့ဘာပြောရတော့ဟုတ်ပဲဟိုဘက်ချိုတင်ရလာတာကိုခန့်လို့ဗာလဲအမတီဗီဖူးဖေးဦးစော်ဦးကိုမုတ်သွားပေးတာမုတ်သွားပို့တာမုတ်သွားပို့တာဟုတ်တယ်လေရနာခင်ခင်ကြီးအရင်တသာခင်ခင်ကြီးဟာရနာခင်ခင်ကြီးအဲ့ရရချပြီးချပြီးတော့နှစ်တောင်ကျော်ပြီဟုတ်တယ်ဟာဟိုစတူဒီယိုမှာလေစတူဒီယိုကြီးလောက်ထားတာလေဟုတ်တယ်ရောက်တကုံမှာလေရောက်တကုံမှာသူတို့အမတီဗီဖူးရဲ့ရုံခန်းကြီးစတူဒီယိုကြီးမှာဟုတ်တယ်ဘာပြောလို့မလဲနက်ဖြတ်ကဲဇလန်တွေရောက်မှာပြေအေးဆရာအဒီဒီပြာဟောဒီဇလန်တွေလေးဖြစ်မြောက်ဖို့လေကျွန်တော်ကြော်စူးစားရခဲ့ရပါတယ်ဟိုကျန်လန်းဖို့တရုတ်ဆောင်နေရတော့ရတယ်ကျွန်တော်နဲ့ပတ်သက်တဲ့လူတွေကြီးပဲအဲသူတို့ကိုအရင်တော့ပြောခဲ့တယ်အာအချင်းမေးပြောအချင်းမေးပြောတော့ဒီဘက်ကအခက်ခဲအများကြီးကျွန်တော်ကြံပြီးလိုက်တာခုအထမ်းမြောက်သွားတယ်ရိုက်ခွင့်ရတယ်အဲ့ပြောတဲ့အတိုင်းပဲလာပြီးဝိုင်းပြီးရိုက်ပေးကြဒါဆိုရင်ကျွန်တော်ရဲ့ဟိုပါလည်ရင်အော်လေဦးရောနော်တပည့်ပေါ့သူဖိုက်တင်တင်ပြီးတယ်စကားမှမင်းကြီးပြောင်းကြောင်းအများကြီးကြိုးစားပြီးခဲ့တယ်အခုဒါနောက်မူရဲ့ကလေးပေါ့နော်နောက်တော့ငွေရတယ်အတူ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 အော်ရိုက်မယ်ဟိုဒီဇလန်းလွဲကိုကျွန်တော်ကဟိုမှန်းလာတာ10ဘိုင်းပေါ့ဟိုလက်ကြီးတော့3ဘိုင်းကိုရအောင်လဲပေါအောင်ရိုက်နေပါတယ်လို့နော်အားပေးကြပါလို့ဟိုထူးလဲထူးဆန်းပါပါဟိုခလေးလဲကြိုက်အောင်ဟိုခလေးတွေလဲဒီခွေးလေးတွေချစ်ပြီးတော့ကြိုက်အောင်ဖိုက်တီတွေလဲပေါအောင်ဒရမ်မာလေးလဲဖြစ်အောင်ရိုက်ထားတယ်လို့နော်ဇလန်းလွဲနဲ့ပဲလေးနဲ့အောင်နေပြီးအောင်နေပြီးတော့ပြောပြပါဦးဟုတ်ကဲ့ဒီထဲမှာခွေးတကောင်ကြီးအချားတစ်ဖက်ဆိုပြီးတော့သူ့ရဲ့ဘွားခွေးတကောင်ရဲ့ဟိုဘက်မှာသူ့ရဲ့ဖြစ်စဉ်လေးတွေပေါ့သူက
ดูเดียวตัวนี้ตอนมาคุยว่าจะคุยยาวตัวไอ้ยาวตัวมาพี่นี่เลยไอ้พี่เบี้ยมาบริวารป้าบีลูกบีนี่เลยสิรออู้จ่ออู้เย่โมคันเย่น้าบีรอดูเย่จ้าดูเย่วะจ้าเสียหนีบ่อะไรเนาะก็ที่คุยอ่ะที่มีล่าสุดเป็นกากเวนี่ละไอ้มาพี่เบี้ยเดียร์ง่ายพี่เดียร์คุยอ่ะประเดี๋ยวไอ้มาคุยอ่ะประเดี๋ยวแล้วเราเอ้คุยอ่ะไอ้มาจุนว่าเจ้าอย่างกูเซนดีว่าเนี่ยชาล่าเลยเซนดีจุนว่าเนี่ยเนี่ยแค่แค่นี้ละตัวบีรอคุยพี่ตัวเลยดูเดียวคุยพี่มาใหญ่บุเดี๋ยวสองหมู่เนี่ยชาเนี่ยบ่เนาะแค่แค่บ่ด้วยสิ้นซะจนสิ้นซะแล้วโซ่เจ้าคุยแล้วดูแล้วก็คุยผู้ว่าโอเคเตียวส่งแหน่มั้ยหลัวสิ้นซะจนตะเบ้โมเซ่โหจนเลยโอ้ยจนห่อไปอ่ะเว้ยอ๋อไม่ออกถั่วอะไรมาไม่ออกถั่วอะไรพี่เอ๋นี่มาบ้ามีเนี่ยนี่เป็ดอ่ะเราจะกินข้าวกินจะเอาด้วยคุยอ่ะเยี้ยจี้เลยคุยอะเพ็ดเตียวส่งมั้ยโหโมเซ่ก็เลยเยี้ยจี้เลยคุยพี่แหละดูพี่แหละจนไปแล้วป่ะแล้วไอ้นักคู่ตําคุยตําคุยไม่ใช่อุบาไม่ใช่ตําคุยเนี่ยไม่ใช่ตําคุยสรแล้วปัญญาว่าบาเปียดาใส่คุยเนี่ยแน่ชวยหมดกูดากูตะแก่แน่ชวยกูตะคู่กูเปียงหมดด้วยมาดูว่าใส่กับเบโอยောက်ยောက်ได้เนี่ยยောက်ยောက်ตัวละ30ตะบงตะบงหมดเฉียนยောက်ดิไอ้จ้ากันละอแปะไม่ชื่อไอ้ลูกเฉยเฉียนตัวละเออลูกนี่น้าเล่นหมู่เลยล่ะดีอ่ะเนี่ยเนียไม่ชื่อโหลเบวามาไม่ชื่อตัวอําไม่หมู่ซี้สรว่าตะคู่ตัวละเออ तू อ่ะซี้สรนี่ล่ะไอ้มาควยมวยนี่กูไอ้เหี้ยเสยยောက်ตรง तू อ่ะก้าไส้กันโจญญยောက်ล่ะไอ้ยောက်ตัวเนี่ย तू อ่ะดีมีตาสุลงจันเนี่ยด้วย तू กันซาจิเนี่ยบ่เลยกากวยปีนี่เราใหญ่เออคุณน่ะเจอเราบอกเลยว่ะดีแล้วมาเจอแก่ๆจิตาบาจิเลยควยติดซ้อมเนี่ยดูเดียวด้วยเจอแก่ๆจิเลยแล้วตะกะไอ้ควยอ่ะลูบัวลงอ่ะเนี่ย तू อ่ะตะรองซาฤาไปตุ่ยเลยตัวจินนาดัดฤาหลูเลยปีเลยกันเลยแล้วดีควยติดတော့เลยตองซาเนี่ยตะรองซาโจ้ยิงลงตั้วสวยปีปีล่ะตั้วจ้วยล่ะอะไรမျိုးนี่ป่ะเนาะအဆန်းလေးတွေပေါ့အဲ့မှာရောက်ကမတမေရလည်းမပြစ်နိုင်မှာဟုတ်ဒီကိုရလူဝင်စားတာလားပါလားအဲ့ဒါပေါ့လူတွေအဲသိဝင်စားတာတလန်းကြီးပေါ့အဲ့လိုချိန်တာအာပေးပါလို့ကောင်းပါပါရိုက်မေရပြတ်တော့မှုရှိနေကြဗျာဘယ်လိုင်းကနေပြတ်တော့ပါဘူးအဲ့ဒါလေးကျွန်တော်တတိတစ်ခုနဲ့ရိုက်တာပါကျွန်တော်ဘယ်လိုင်းကရိုက်ပေးပါလို့ကျွန်တော်ဖိထားတာမရှိဘူးကျွန်တော်အဲ့လိုင်းတွေလည်းမဟုတ်ဘယ်လားမလို့မပြတ်ပါမလို့မသိကျွန်တော်ရိုက်ကျင်တာပဲရှိတယ်ဘယ်ကကျွန်တော်ရိုက်မယ်အဲရိုက်ပြီးအဲ့ဒါကိုဒီပြမယ်တတိရှိကြီးကိုကျွန်တော်ပြမယ် channel ကိုပြမယ်အာကျွန်တော် YouTube ကိုတင်လို့ရမယ်ဆိုလည်းတင်မယ်အာအဲ့လိုပေါ့နော် platform တစ်ခုကိုတော့ကျွန်တော်ချင်းကမှာပါလေအဲ့လေတော့ဒါပေမဲ့လောဆယ်အဲ့ဒါကိုပြောမိတာကျွန်တော်ရိုက်မယ်အဲ့ဒီအတွက်ပံ့ပိုးရဲ့လူကအနောက်မှာရှိဒီခွေးကို trainer လုပ်တဲ့ခွေးရဲ့ဆရာရှိတယ်အဲ့ဆရာကျွန်တော်တပည့်လူငယ်တော့ဆန်နေတယ်ကဒီကောင်လေးကကျွန်တော်တပည့်အဲ့တော့သူကခွေးကိုသူဆရာလုပ်ပြီးတင်လမ်းပေးတယ်သူ့အဖေအားကိုလေအဲ့တော့ကျွန်တော်ဒီကောင်ကိုရိုက်ဖို့ဆိုပြီးတော့စိတ်ကူးရတယ်အဲ့တော့ရိုက်ဖို့အတွက်ငွေထုံးမဲ့လူမရှိဘူးအဲ့တော့ producer တယောက်နဲ့ကတ်တယ်အစင်မပြေဘူးခွေးနဲ့ကလေးရရခက်တယ်ပုံချစိတ်များမယ်ဒါမဖြစ်နိုင်ပါဘူးဆိုတာနဲ့ကျွန်တော်ဒါကိုမရိုက်ဖြစ်ခဲ့တာကျွန်တော်ကြာပါပါတယ်သူတောက်ပတ်မှုနဲ့ခုံကလေးအဲ့ဒါချီးရင်းပြောမယ်ဗျာမရှိဘူးဗျာကျွန်တော် plan နဲ့ကျွန်တော်လည်းချီးပြီးတော့အတိုးပေးပြီးရိုက်တာဒီကောင်เออๆกูเปลี่ยนยามหมดเลยไม่มีเลยล้อเสอโตเนี่ยฉี่ใหญ่เลยกูอ่ะแหละเออชื่อเจ้านี่เดียวจ้วงเนี่ยจ้วงเนี่ยโปรดิวเซอร์ไม่อยู่กูว่าไม่อยู่ครับอาจารย์โตเลยเนี่ยกูยังกูไอ้ไอ้ฉี่กูอ่ะโหจับก็ตลอดจาพี่บาเป็ดพี่บาปิดตัวกูกูอ่ะแต่แกกูเอนเตอร์เทนเมนต์กูป่ะเนาะกูเป้เจินเนี่ยสันดาเนี่ยยังมาลูกเออวิดูฤปี้နေတဲ့အချိန်မှာဗာပဲပြပြဆန်းဆန်းပြပြလေးလဲအဲကြည့်ရမယ်အဲဒီလိုမျိုးလေးပါစိတ်ဆန္ဒပေါ့ तू ပါ तू ပါ तू ဘယ်မှာပြလို့ပြရမှာလဲမသိဘူးပေါ့နော်အေးအဲ့လိုမျိုးဘယ်ကိုရောင်းလို့ရောင်းရမှာလဲမသိဘူးဝယ်မဲ့လူလဲဒီအချိန်မှာမရှိဘူးပေါ့ဆိုတော့ तू ရဲ့စေတနာပြည်သူတွေဘက်ကိုပဲ तू ကစိတ်ကရောက်နေတော့ရတဲ့နေရာလေးတစ်ခုကနေပြောမှာ तू ပြလို့ရအောင်တော့ဥတီရင်တွင်စီစဉ်နေတယ်မမတို့အဲဒီပေါ့နော်ဒုပညာရှင်တွေအားလုံးကလည်းဥဖို့ဝယ်ဖို့ပြီးတော့ပန့်ဖို့ကုညီပေးကြတာကိုကြီးပေးကြတာပြောသားလို့လည်းပြောတာအားလုံးကအကူညီတဲ့လူတွေဘာမျော်လင့်ချက်တွေမှာဘာလို့မှဒီချိန်မှာမရှိဘူးဟိုဥဒီလည်းဒီဟာကိုရောင်းစားလို့အပြတ်ရတယ်ဆိုရတာလည်းမရှိဘူးမမတို့တွေလည်းမမတို့ရဲ့အိုက်တာဂျေးကြီးတွေအများကြီးတွေဟိုယူနေကြဂျင်းလုံးကြီးတွေနဲ့လည်းအဲ့ဘာဘာဒါတွေလည်းမပါမြစ်တာနေပဲပါမြစ်တာလေးကြီးပဲအားလုံးစုပြီးတော့မှပေါ့နော်အဲ့လိုလေးလှုပ်ထားတဲ့ဇာလာလေးတစ်ခုဖြစ်ပါတယ်ဒါလေးပါပဲကြီးသူတွေအတွက်ပါပဲဟုတ်အဲ့ဒီတဲမှာမှခေစိုးပိုင်က
เดี๋ยวไอ้ตาไอ้ตาลงมาป่าวพี่ไปมามาป่าวมาป่าวอูตะบาดีป่ะนะโหดีแม้โหเยอะมาป่าวได้แม้โกยลุบออกไก่เม็ดดิโกญม่าดิโกหม่องลีดิอ๋อดีกว่าแล้วไม่ไปสิป่ะไม่ไปสิตาลีตาลีดอลลาร์นี่ไอ้แม้ตาลีป่ะเนาะตาลีโตวายมีปั่นโบไปจ๋าดิอ่ะๆเว้ยอ่ะตรุก็เลยกองอัดหาไม่สิตาลีอ่ะแล้วยังโกโกตาลีโหลเว้ยโกเรียเฉยมาฉีทิ้งแก่ดาป่ะเนาะตรุก็เลยประมาณนี้ฉีละฉีแก่ละกะลีสรอกอ่ะไม่ไปก็เลยโหบลูคอมเมนต์สรอกโหไม่ไปอ่ะเลยโหဟုတ်ချူတင်ပါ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 သူကလည်းလိုက်ပြီးတော့မှလိုက်ပြီးတော့ပါရမီဖြည့်သေးတယ်။ဟိုသားလေးကိုလည်းဖြည့်စေချင်တာပေါ့နော်။မမမမမုခန်းတော့ကလည်းဖြည့်စေချင်တယ်။အဒေါ်လာလေးကိုဘာဆိုသူအမှုပညာတဲလန်ငိုင်းကလေးကငငယ်လေးရ။ဘာဆိုလေးရုပ်ရှင်စီးရုပ်ရှင်မှာဆိုလို့ရှိရင်အဲ့မှာတဒေါ်လောက်ပဲရှိတယ်။ rap တွေဆိုပြတာ။ဟုတ်တယ်နော်။ပြကလောင်ပြလက်ချောင်းလိုပဲဒီလိုပြီးဆက်ကလေးကလည်းဒီလိုလေးတော့ဟာနေရဘာဖြစ်တော့ရောကဖြစ်နေပြီ။ဟိုအဲ့ကြောင့်လေးကတလောက်လောက်လေးဘဝတွေကဒီကလေးကအမှုပညာဂျင်းကအရန်ပါတာ။ဒါဆိုမလို့ဒေါ်လာလေးနဲ့လည်းအပြင်မှာအပြင်မှာမကင်စိုးပိုင်နေတာဘပိုင်စီနေတာမမမုခန်းတော့ကလုံးဝမတွေ့တာအပြင်မှာဒီကလေးလေးကအမမအမြဲတွေ့နေတာဘယ်တော့ဘယ်တော့ဆိုပြပါအောင်လေတောင်းနေတာလောချင်လားမဟုတ်တောင်းချင်စီအောင်ချင်မှာတောင်းချင်စီအောင်ချင်မှာတောင်းတလောက်လေးရှိနေတယ်တကယ်ကိုလေးဟိုကလေးတီရှပ်တီရှပ်ကလေးလေးနဲ့တီရှပ်လေးရဲ့လုံးပြောင်းလောင်းပြောင်းချောင်းလိုလေးနဲ့လိုလေးနဲ့လုံးနဲ့သူကလေးတားရဲ့လုံးစမ်းမှာ rap လေးဆိုမှဆိုလက်ညှိုးလေးတွေထိုးထိုးပြီးတော့သူ rap ကိုဆိုပြတာဒီကလေးဒီကလေးဘပိုင်စီနေတာမတွေ့တာမမမုခန်းတွေကဒီကလေးလေးကအမြဲတမ်းစုံတယ်လူပြိုကြီးဖြစ်လာတဲ့အချိန်ကြီးကိုစုံနေတာလူပြိုလေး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 ဒေါ်လာလေးပါအရန်ကို talent ရှိရဲ့သူကလေး body ကစားတာလေးလည်းအရန်ကိုလှတာလေးသူ့ရဲ့ pose လေးတွေတင်လို့ရှင်လဲကွာအတော်တယောက်ကလေးနဲ့အဲအရန်သဘောချလို့ဒီမှာကြီးပဲဒီမှာကြီးပဲအေးဟုတ်ဒီမှာဒေါ်လာလေးပါအားလုံးကလေးဘာခင်စိုးပိုင်ရဲ့ပရိသတ်တွေလည်းရှိပါတယ်မမမုခန်းရဲ့ပရိသတ်တွေရောနှစ်ယောက်စလုံးရဲ့ပရိသတ်တွေကသားလေးကိုအားပေးကြပါဒေါ်လာလေးကိုပေါ့နော်အဲ့ဒါလေးလည်းမမမုခန်းပြောချင်ပါတယ်အရန်အမှုပညာလေးကိုတကယ်ဝမ်းစာပြည့်တဲ့ကလေးလေးပါမပြပါဘူးကြိုးစားနေတဲ့ကလေးခွေနဲ့လုံးနေပြောလားပြောကြိုးစားနေတဲ့ကလေးဆိုရပြီခွေနဲ့လုံးနေဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဂီတရောရုပ်ရှင်ရောပြောချင်တာကိုပြောချင်တာပိုးပါတယ်ပိုးပါတယ်ဒီဟာလေးရလေးဒါကိုပြောချင်တာဟာစီးပွားရောလုံးတယ်နော်ချက်ကောက်ဆန်ချက်ကောက်ဆန်ဟာစားတော့ဆန်ပြီပြီပြောချက်ချက်ကောက်ဆန်ချက်ကောက်ဆန်ချက်ကောက်ဆန်ကိုချင်းဆောက်ပေးတာလေးလေးဒါပေးတော့လေးကိုလေးဒါတော့ပြောလိုက်ပါဒါလေးပါချက်တမင်းဆိုင်လေးဖွင့်ဖို့အစီအစဉ်ရှိပါလေအမေနဲ့လေအော်ဒုက္ခပဲသူ့ကိုဆိုင်ဆိုင်ကြောင်ကြခိုင်းတာကြာနေပဲကျွန်တော်ကျွန်မကိုမင်းချက်ခံအောင်လေနော်အမေနဲ့ရုပ်ရှင်နားလိုက်တော့တမင်းချက်ပြီးရောင်းနဲ့ဟာမမဆရာရဲတော်လေးလက်ရခေါင်းတော့အခုကကို့ကိုအားပေးဖို့တော့ပြောနေတယ်တမင်းဆိုင်ကလည်းပြောအားပေးပါလေပြောပြပါခုနခုနလည်းပြောပြရအောင်ရှင်နော်ဟုတ်ပြီလားပြောပြပါဟုတ်ကဲ့တက်လာဟုတ်ကဲ့တက်လာတက်လာကျွန်တော်တက်လာအားပေးရနော်ဒီကလေးထွက်လာမယ်အများဆုံးကျွန်တော်ဆက်ပြီးတော့ပေးတတ်စီရောက်ပြီနော်အများဆုံးလေပါပြရတဲ့ပြမယ့်နေရာ channel လေးအများဆုံးပေါ်လာပါစေဒီကားထုတ်ကြီးကိုလည်းဝန်နေတဲ့လူလည်းအများဆုံးပေါ်လာပါစေခီစိုးပိုင်ရတော့လေဆူတောင်းပေးတယ်ဗျာဆူတောင်းပေးတယ်ဘာဖြစ်တော့ဒါမှတော့တကယ်ပါဒီလိုဆန်းဆန်းလေးတွေတော့အများကြီးရိုက်လို့ရပါဘောနော်တကယ်ပါတကယ်ပါဒါကျုပ်ကြီးရေးလွင်ရဲ့ဒါခုနကတော့ပြောရတယ်သူမွေးတာဆိုတော့တော့တားကြောဖြတ်ပြီးတော့မှအမွေးရတမွေးရတမီးတားကြောဖြတ်ပြီးတော့အမွေးရတမီးဒါလေးလေဒါလေးလေးမွေးရတမီးအဲဒါလေးလေးကိုလည်းအားပေးပါချူပန်းတယ်လို့လည်းခေါ်တယ်အခုတော့နမေကရွှေကိန်းကြီးရွှေကိန်းကြီးတဲ့ကိန်းကြီးမလေးပေါ့လောက်ဟုတ်ကဲ့လို့ပြိသက်တယ်လည်းသူအားပေးပါတပီးလေးလို့ပါပဲအဲကလေးလေးတွေကတဲလန့်လေးတွေရန်ရှိကြပါတယ်ဒါကြောင့်မို့မမတို့ကလည်းတကယ်ကိုသူတို့ကတွန်းတင်စားမလို့လောက်အောင်သူတို့မှဘာပဲဖြစ်ဖြစ်တဲလန့်လေးတွေပါတဲ့အတွက်ဘက်ကတမီးလေးဆိုလို့ရှိရင်အန်ဒီပန်ရဲ့နေရာကိုသူကယူတာပေါ့နော်မင်းဘယ်မှာတော်တယ်အရင်ကတော့မနေ့ကမှစကြည့်လိုအပ်တဲ့အရာကိုကိုကပြုပြင်ပေးဖို့အတွက်ကိုပေါ့နော်သူ့ကိုကိုကနာပြီးတော့ကြည့်တယ်အကိုကလည်းပြောတယ်မပိုင်နဲ့လာခဲ့ပါတဲ့မပိုင်နေရကိုသူကရိုက်မှာတဲ့ဆိုတော့ကိုထန်ကြည့်တယ်ဒါပေမဲ့လိုအပ်ချက်ဘာမှမရှိဘူးဘူးမှစရစ်တာလေဘာပဲဖြစ်ဖြစ်ဒါအဆောရှိရကွာအဆောမမခံတော့လေအများနဲ့ဆိုတာတွေတော်တော်ဆိုတာပဲချီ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 ဆိုတာတွေပဲချီလေရန်ဆိုကောင်းပြောပြောပြောဥတီပြောမင်းကမနေ့ကကျွန်တော်ရောက်တဲ့စင်းတစင်းဆိုရင်မပိုင်ရောက်လာတယ်ကလာပြီအိုက်ခန်းလေးရိုက်တယ်အမမဘယ်လိုပြောကြပါလဲကောင်မလေးမမဘယ်ပြောပါလို့လဲပြောပေးဦးတော့ဆိုမမဘယ်ကလည်းကယ်မီခင်ဆိုးပိုက်အကယ်မီရတဲ့ဟာကကျွန်တော်မျက်စီထဲမှာဒီနေ့ဆွဲကျွန်တော်ညီမလေးလေအဲဒီနေ့တခါထိုက်ရိုက်တဲ့ခါကျတော့အဲ့မပိုင်ပန်းတီရဲ့ကြိုတော့အကယ်မီရတဲ့ပုံစံအတိုင်းကျွန်တော်ဒီနေ့သူ့သားကိုထိုက်ရိုက်ရဒေါ်လာနဲ့ဒေါ်လာနဲ့မမဟိုရပန်ကွယ်လေးကယ်မီလှုပ်ပြီးတော့ငွေကုန်ထဲမှာဝင်ပြီးပြောတဲ့မျက်လုံးအဲ့ဒါကိုကျွန်တော်ရိုက်တာ
မနေ့ကလိုအားများလိုမပိုင်ကိုယ်တိုင်တင်ပေးတာအဲ့ဒါဒီကျွန်တော်မကင်းတဲ့ပါတို့တွေအဟောင်းတွေကအဟောင်းတွေကကလေးတွေမျိုးဆက်သစ်တွေကိုကြော်ညာပေးတာပါကြော်ညာပေးတာပို့ပေးတာပါเนาะဒီဒီဟာလေးကဒီအင်တာဗျူးလေးကအစ်စ်တွေကိုအကုန်လုံးဝဲကမ်းလုပ်ကြပါချိုးဆိုပေးကြပါဒီကားတွေကလေးကိုလည်းလေအများကြီးပေါ့တော့ဟိုပံ့ပိုးပေးမဲ့လူစပွန်ဆာပေါ့ပံ့ပိုးပေးမဲ့လူအဲ့တော့အများဆုံးလေးပေါ်ပါပါစေလို့ကျွန်မဆုတောင်းပေးပါတယ်ကျွန်မဆုတောင်းပေးပါတယ်ရတဲ့ညကိုတူမယ်ရမှာ